အားလုံးနဲ့မင်္ဂလာပါ။CMK ဝါမေဘလော့ချန်နယ်ရနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့ကျွန်တော်ပြောပြပေးမယ့်အကြောင်းအရာကတော့ကျွန်တော်တို့ ချန်နယ်ပြောင်းသွားကြတာမျိုးတွေကော်ပီရိုက်စတိတ်ထိပြီးတော့ကြော်ညာမူရင်တာမျိုးတွေဒါမျိုးတွေဖြစ်တတ်ပါတယ်။အခုကကြတော့ကျွန်တော်တို့အဲ့ဒီအကြောင်းအရာတွေကိုဖြည့်ရှင်းပေးဖို့တော့ကျွန်တော်တို့အခုဗီဒီယိုတစ်ခုကိုစပြီးတော့တင်နေတဲ့ချိန်ကျရင်ဒီအောက်မှာကျွန်တော်တို့ဗီဒီယိုရာခိုင်နှုန်းပြေးနေပါတယ်။အဲ့လိုရာခိုင်နှုန်းပြေးသွားပြီဆိုရင်တော့ကျွန်တော်တို့ဒီနေရာမှာ နည်းနည်းကြာရင်ကြာတယ်လို့ကျွန်တော်တို့ဒီနေရာမှာကော်ပီရိုက်ကိုဒါတွေ့ရတဲ့အတူအော်တိုမက်တစ်စစ်ဝါပြီးတော့အမှန်ချစ်လေးပြသွားပါတယ်။ဒုတိယတစ်ဆင့်ကကြာတော့ကျွန်တော်တို့ဒီနေရာမှာပုံမှန်အားဖြင့်ဆိုရင်7မိနစ်55မိနစ်ဝန်းကျင်လောက်တော့ကြာပါတယ်။အဲ့ဒီဥစ္စာကိုကျွန်တော်တို့ကထပ်ပြီးတော့ကိုတင်ထားတဲ့ဥစ္စာကဒီကိုနက်ဂိုက်လိုင်းတွေပါနေနဲ့ညှိလာမညှိလာကြော်ညာ ဒါဆိုရင်တော့ကျွန်တော်တို့အနေနဲ့ထပ်ပြီးတော့နေ့စကိုနေပြီးတော့စိတ်အေးလက်ကျွန်တော်တို့တင်လို့ရပါတယ်။အရင်တော့ဆိုရင်ကျွန်တော်တို့ကတင်ထားတဲ့အခုကျွန်တော်တင်ထားတယ်ဆိုရင်နောက်3-4လောက်နေမှကိုတင်ထားတဲ့ဗီဒီယိုရဲ့ပဲအပိုက်ကနေပြီးတော့ကော်ပီရိုက်ညှိလို့ဆိုပြီးတော့မေးဝင်လာတာမျိုးတွေဗီဒီယိုကဖြတ်ရတာမျိုးတွေကြော်ညာမရတော့တာမျိုးတွေဖြစ်ပူပါတယ်။အခုဒီစနစ်ကကြတော့အရန်ကိုကောင်းတ
နေပါတယ်အဲ့တော့ဒီຢາກໄກ່ນົງລີ້ດີປິວ່າໄດ້ຂາຈາຍດີອະສິນລີ້ມາເຈົ້າເລົ່າອໍາມັນຈິດລີ້ຖັບໄປປໍວ່າပါແມ່ອັນລະສ່ວນເນາະເຈົ້າເລົ່າອະຄູຕິນແດ່ວິດີໂອກະລົງວ່າກະລິ້ງຜິດပါແມ່ເນາະຕົກຄູກະຈາໍວິດີໂອຕໍ່ຕໍ່ມຽມຕິນຈາແດ່ໄຊມາເຈົ້າວ່າတော့ອະທິກາກະတော့ດີ YouTube ອານີ້ປີໂຕໄປດາແດ່ Audio Library ແດ່ກະນောက်ຂັນດີລົງລີ້ດີໂອເວເຈົ້າອານີ້ແຊ່ຊ່ວຍປີຕົ້ມມາແດ່ວ່າຈောက်ແລ້ວສໍເນາະເຈົ້າເລົ່າອານີ້ດີ Copyright ອະຕົກກູອະໄຊກົງວ່າດາແລ້ວຕັດຕາແດ່ເນາະကိုတင်လာတဲ့ဗီဒီယိုက view တွေရလာတဲ့ချိန်ကြတော့မှ copyright ထီလို့ပြန်ပြီးတော့ဖြတ်ချရတာမျိုးတွေပါလေမဖြစ်ပါဘူးကိုရဲ့ channel လဲဒီအပြစ်ကင်းစင်တာပေါ့နော် copyright ခဏခဏထိများတယ်ဆိုရင်တော့ကို channel လဲမကောင်းဘူးပေါ့အဲ့ဒီတော့အခုပြောပြတဲ့နည်းစနစ်လေးကတော့အရန်ကိုကောင်းပါတယ်လက်ရှိကတော့ကျွန်တော်ရဲ့ account ကကြတော့ဒီ monetization အောင်လာပြီးတဲ့ account ဖြစ်တဲ့အတွက်ကြတော့ဒီစနစ်ပါနေတာလားတော့မသိပါဘူးအဲ့ဒီတော့မိတ်ဆွေတို့အနေနဲ့လဲအခုဒီအဆင့်လေးကိုတစ်ချက်လောက်ကြည့်ကြည့်ပါကြည့်ပြီးတော့ကျွန်တော်တို့ဒီ monetization မအောင်နေတဲ့သူတွေအနေနဲ့လည်းဒီအဆင့်လေးပါပြီလားပေါ့ပါပြီဆိုရင်ကျွန်တော်ကို comment လေးထဲမှာတစ်ချက်လောက်ကြောင်းပြန်ပေးကြပါအားလုံးကျေးဇူးအများကြီးတင်ပါတယ်